တကယ်ကြီးအားလုံးမင်္ဂလာပါရှင်ကျမဒီနေ့နတ်သုတ္တမလုံးရေပေါ်လေးကိုလုံပြမှာဖြစ်ပါတယ်ရှင်လောဆယ်တော့နတ်သုတ္တမလုံးရေပေါ်လို့နာမည်ပေးထားပါတယ်တကယ်ချင်းနေဒီဗီဒီယိုလေးကိုစောင်းအောင်ကြည့်ပြီးရောဘလို့နာမည်လေးပေးရင်ကောင်းမလဲဆိုတာဝိုင်းပြီးရောအချက်ပြုတ်ကြပါအောင်เนาะအရင်ဦးဆုံးမလုံးရေပေါ်ရဲ့အထည်ထဲမှာထည့်ဖို့အတွက်အစာကိုအရင်ဆုံးလုပ်ပါမယ်နှုတ်200 ml ထဲမှာပြောင်းကော်မုတ်တစ်စွန်းကိုထည့်ပြီးရောရောမှွေပေးပါတကြားတစွန်းထည့်ပါမယ်တကြားတစွန်းဆိုပေမဲ့အချို့ကြိုက်တဲ့လူကြတော့တကြားကိုပို့ပြီးတော့ထည့်လို့ရပါတယ်စားနိုင်ငယ်ထည့်ပါမယ်အချို့လေးရံသွက်ပြီးတော့အားလုံးကိုတမအောင်လို့ရောမှွေပေးပါမီးကိုအလယ်လက်မှာထားပြီးတော့စားပြီးတော့ကြိုပါမယ်ကြိုတဲ့ခါမှာလည်းဇွန်းနဲ့အဆက်မပြတ်မှွေပြီးဖို့မမိနဲ့နော်ဇွန်းနဲ့မမှွေဘူးဆိုလို့ရှိရင်အောက်နာရီကကပ်ပြီးတော့မုတ်ကချော်လေးပြပြောင်းလက်လေးနဲ့မထွက်ပဲဖြစ်မှာပါအခု노예야ဖြည်းဖြည်းလေးပစ်လာပြီဆိုလို့ရှိရင်เนาะအေးခံဖို့အတွက်ခွက်တစ်ခွက်ထဲမှာထည့်ထားပေးပါအပြင်မှာအေးခံပြီးတော့တနာရီလောက်ရေခဲတာထဲမှာထပ်ပြီးတော့အေးခံထားပေးပါမယ်ကောင်းကျင်းလုံးလို့ဖို့အတွက်ကောင်းကျင်းဆန်မှုတစ်ခွက်ခွဲကိုသုံးပါတယ်စားကိုထည့်ပါမယ်ပြီးရင်노200 ml ကိုဖြည်းဖြည်းချင်းစီထည့်ပြီးတော့ရောနယ်ပေးပါမယ်အခုကောင်းကျင်းလုံးရောက်လာပြီဆိုလို့ရှိရင်တော့တကယ်လို့အယောင်လေးနဲ့လိုချင်တဲ့လူရှိရင်တော့မိမိကြိုက်တဲ့တက်ရအယောင်ကိုထည့်နိုင်ပါတယ်ခံထားတဲ့နုံပူသင်းကိုရေခဲတရရနေထုတ်ပြီးတော့အသုံးသေးလေးတွေလီးပေးပါမယ်ဘလို့ရှိရင်တော့မော်လုံးရေပေါ်လုတ်တဲ့အတိုင်းမှာပဲကောင်းကျင်းလုံးကိုယူပြီးလုံးပါမယ်ပြီးရင်အထဲထဲမှာနုံပူသင်းကိုထည့်ပါမယ်ပြီးရင်ကောင်းကျင်းလုံးကိုပြန်လုံးပါမယ်ရေပုပ်ပတ်စုတဲ့ထဲမှာကောင်းကျင်းလုံးတွေအားလုံးကိုထည့်ပြီးတော့ပြုတ်ပေးပါမယ်ကောင်းကျင်းလုံးတွေကရေမျက်နှာပြင်ရဲ့အပေါ်ကိုတက်လာပြီဆိုလို့ရှိရင်တော့ဆယ်ယူပြီးတော့ရေအေးထည့်ထားတဲ့စလုံးထဲမှာခေတ္တခဏစိန်ထားပေးပါရှင်ကျန်တဲ့노500 ml ကိုကြိုပါမယ်노ကြိုတဲ့အခါမှာမီးအေးလေးနဲ့ကြိုပြီးမှဖြစ်ပါတယ်ရှင်ပြီးရင်တော့노စီတစ်စွန်းကိုထည့်ပါတယ်ရှင်တကယ်လို့အချိုကျိုက်တဲ့လူကတော့နှစ်စွန်းထည့်နိုင်တယ်လို့노စီတကယ်လို့မရှိဘူးဆိုလို့ရှိရင်လည်းတကြားကိုထည့်နိုင်ပါတယ်စားနိုင်ငယ်ထည့်ပါတယ်လှုပ်ထားတဲ့ကောင်းကျင်းလုံးလေးကိုထည့်ပြီးတော့ပြုတ်ပေးပါမယ်9မိနစ်လောက်ထည့်စူအောင်လို့တည်ပြီးမှဖြစ်ပါတယ်ရှင်ပြီးရင်တော့မီးကိုအနေဆုံးမှထားထားပြီးတော့노ကိုမလိုက်တက်အောင်လို့လှုပ်ထားမှဖြစ်ပါတယ်ရှင်တကယ်လို့မလိုက်မလို့ချင်ဘူးဒီချိန်မှာစားချင်တယ်လို့ရှိလို့ရှိရင်လည်းစားလို့ရပါပြီရှင်အခုကောင်းကျင်းလုံးလေးတွေရလာပြီအထဲမှာကတော့နုပူသင်းလေးကိုအစာသိပ်ထားတာမှုမွေးချွချွစစ်စိတ်လေးနဲ့စားလိုက်လို့ရှိရင်ရတာအီအီလေးနဲ့အတော်စားကောင်းပါတယ်တကယ်ချင်းလေးကြည့်ပြီးရောဘာနံပါတ်လေးပေးလို့ရှိရင်ကောင်းမလဲဆိုတဲ့ဟာကိုဝိုင်းစဉ်းစားပေးခဲ့အောင်နော်တကယ်ချင်းများအားလုံးကျမ်းမှန်ချမ်းသာပါစေရှင်ကျေးဇူးများရည်တင်ပါတယ်